ကျမချစ်တယ်ပြောတဲ့လူတွေကျမခေါ်လာခေါ်ပြီးတော့လေလာလာဘယ်လိုချစ်တာလဲကျမမေးချင်တယ်တချို့ကရှိသေးတယ်ပြတ်တာပြတ်သွားတာလေမမျိုးပဲပေါ်ရပါအချစ်ဆုံးဆိုအပြတောင်းမှန်ပါတယ်အဲ့လိုအစကားကြီးမပြောပါနဲ့တော့ကျမနေရထိုင်ရခက်လို့ပါဆိုတော့မမျိုးသာအချစ်ဆုံးသာပြောတယ်ကိုနဲ့ရှိခဲ့တဲ့အချိန်တော့ကိုကောင်းလည်းမကောင်းလည်းပဲနဲ့ဘယ်ဟာအချစ်ဆုံးလဲရှိအိုက်ထက်ကောင်းကောင်းနေလေကျမရဲ့လှပမှုကြီးပေါ့ကျမရဲ့လှပမှုကြီးရဲ့ကျမရဲ့ထွားကြိုက်မှုကြီးရဲ့အဲ့ဒါပဲသူကကြိလိုက်ပြီးတော့အဲ့ဒါကိုတက်မဆိတ်နဲ့သူကချစ်တယ်ထင်တာမဟုတ်သူကချစ်တာမဟုတ်ကြိုက်တာကျမအချစ်ခံနေတာအဲ့ဒါကွာတာပဲစင်အေဂရီလက်ကားစင်ဆိုင်ကြီးရဲ့ချက်သိန်း9000ဘူးရှိတဲ့ကန်ဆယ်မဲ့အစီအစဉ်ကြီးစနေပြီနော်ဟဲ့သိန်း9000ညတော့ဟုတ်တယ်အများရန်အားပေးနေတဲ့ကစတမာတွေအတွက်ကသိန်း4000ဘူးကြောက်ဖန်ဖြစ်အောင်လဲသိန်း1000ဘူးကန်ဆယ်မဲ့များအောင်လစဉ်လာရင်ကန်ဆယ်နိုင်မှာပါအဲ့ဒီတော့ချက်သိန်း9000ဘူးကန်ထုတ်ဖို့စင်အေဂရီလက်ကားစင်ဆိုင်ကြီးမှာစိတ်ဝဲကြပါစို့တငယ်ချင်းလိုမပေါ့ညီမလိုပဲအမနဲ့ဟုတ်ရင်လည်းအဲ့လိုအရာအားလုံးတိုင်ပင်ဖြစ်တယ်ပေါ့နော်ဒါပေမဲ့အဲ့လိုခုနပိုင်းစားတော့ဟိုအဲ့လိုတခါပြောဟဲ့မပန်နဲ့ညီမလိုပြောပြောမပန်ကျူကျော်ညာတွေမှာမပါဘူးလားဆိုတာရှိရဲ့တခါကျတော့လူကလေကိုယ့်ကိုနားလဲရတာပေါ့နော်ကို personal ကိစ္စတွေရဲ့ဒီလိုချအခြေအနေရဲ့အကြောင်းမှာကြတော့ကိုဘလောက်အမလိုချစ်ချစ်သူလည်းကိုဘလိုပဲညီမလိုချစ်ချစ်ကိုရလုံးလို့မရအောင်လေအဲ့ဒါကြတော့ business law ရကိုနားလဲပြရတာပေါ့နော်စီးပွားရေးရကိုကဝင်ပြအမတမီးကိုရိုက်ကြမယ်လို့တမီးရဲ့အမကိုရိုက်ပြရလုံးလို့မရအောင်နားလဲပြရပါပေါ့နော်ဒါပေမဲ့ဒီလိုအခြေအနေမျိုးကြတော့လေကိုကဒီပွဲလေးကြတော့လေကိုကဟိုတက်လိုက်လို့အမလည်းမထိခိုက်ဘူးလေအားကြောင့်မတက်ဖြစ်တာပါဟုတ်အော်အဲ့ဒါတော့အမအမြဲပို့ပေးတယ်အလွယ်ဆုံးကတော့နှကန်းညီပေါ့နှကန်းညီဆိုးဖြစ်တာများပါတယ်ပြီးတော့ဟိုဟာလေ perfume lotion လေးသစီရမ်လိုဟာမျိုးလေး body serum အဲ့ဒါလေးကြိုက်တယ်မွေးရလေးဟိုနှစ်စီပန်းကြိုက်တော့အဲ့ဒါလေးအဆင်ပြေဟုတ်မြင်တိုင်းမှာပဲမြင်တိုင်းမှာပဲကြောက်တော့ဖြတ်တတ်မအောင်တကယ်ချင်းနေအများကြီးရှိရဟောမြို့ချစ်ကိုချစ်တတာတကယ်ချင်းနေလည်းသိပါရဲဟိုသူတယောက်တည်းကိုပါဦးစားပေးတယ်သူတယောက်ကိုဦးစားပေးတာမဟုတ်ကိုကချစ်လို့ရှိရင်အကုန်လုံးလိုက်လို့ပေးတတ်တယ်ဆိုတော့အကုန်လုံးကသိပြီးသားအချစ်ကို1598ဖြစ်ဖြစ်ထွေထူးချိန်ပေးရတာမရှိပါဘူးဒီတိုင်းမှာပဲတော်တော်အဲ့မေကိုတော်တော်စဉ်းစားဝါဘယ်လိုအချိန်ပေးရလဲဆိုတော့ပရိသတ်ကတော့ကျမရဲ့အချစ်ကိုမသိရကျမတကယ်ချင်းနေရကျမတိုင်ခွင့်လူရအကုန်သိရကျမလူတယောက်ကိုချစ်အမေလိုပဲချစ်တာစကားလည်းအားလုံးစီးပြီးဆင်လိုက်တာစံစားရနေချေပြအကုန်ဆင်လိုက်တာလာတော့တော့သူကကိုယ်ကြိုက်ပြီးလာတာပဲနောက်ပိုင်းကျတော့သူကသူ့ရဲ့ရီးစားလားအမေလားသူကမသေးခွဲတော့နောက်ဆုံးကိုယ်ဆော်မရှာခိုင်းတော့တာပဲကျေးဇူးတရားမယ်ကျမအဲ့လိုမျိုးရှိရဲဒါပေမဲ့ပဝင်းကြီးကတီးတာပရိသတ်ကတီးတာမယ်လိုဒီလှရတယ်ပေါ့တက်မလားဟာမယ်လိုရဒီစော်ကြီးကမိုက်စာစော်ကြီးပေါ့တက်မလားဒီစော်ကြီးကစားစော်ကြီးပေါ့ဒီစော်ကြီးဆိုလို့ရှိရင်တော့တက်မလားဘဲရအမ်းမှာပဲပေါ့တက်မလားချွတ်ရှိတယ်ချွတ်ကောင်လေးတွေကလည်းငါသာအဲ့စော်ရအမ်းမယ်ဟုတ်မနေဘူးအဲ့လိုပဲစတော့အဲ့လိုပဲအမ်းမယ်ဆိုစိတ်ကူးတယ်ကိုယ်စီလည်းရတော့ယူမယ်ဆိုစိတ်ကူးပြောင်းသွားတာအဲ့လိုတော့ရှိရဲအဲ့တော့ခါချင်ပရိသတ်ပြောတာတို့တို့အောက်ကနေဆဲတာတို့ကျမမနာအောင်ကျမမဟုတ်ကျမကဘာလဲဆိုတော့ဘာနဲ့တူလဲဆိုတော့အားလုံးကကောင်ကောင်လေးတွေကစကြိုက်တော့ကျမကိုချစ်သူလိုကြိုက်တာတကယ်ကျမကြိုက်နေကျမအမေးမန်းတို့ကတိွာဟမ်ဒါပေမဲ့ကျေးဇူးတင်ပါတယ်ထားခဲ့ဘူးသူပြည်ရီစားအပေါင်းသူတော်ကောင်းတို့ကျမတို့နောက်ဆော်မရှာခိုင်းမယ်နဲ့ကိုယ့်အောင်ရှာနိုင်တဲ့အတွက်ကျမကျေးဇူးတင်ပါတယ်အဲ့လိုအသိရွာတာမဟုတ်ဘူးသူကျမအမေးလိုထင်သွားကြတာလေအမေးလိုထင်ပြီးတော့အဲ့လိုပေါ့ကိုဆော်ကိုလည်းပန်းစီပေးရကောင်းမှမသိ surprise gift တွေပေးရကောင်းမှလည်းမသိကိုစီကပဲသူကပြန်မျောအဲ့လိုဖြစ်ကုန်တာအဲ့လိုဆိုတော့ကျမလည်းအသက်ကြီးရောမောလာပြီလေကိုကိုမလည်းတားရှိလာပြီလေတားတော့လည်းလုပ်ပေးရမှာဆိုအဲ့လိုလိုက်မလုပ်ပေးနိုင်တော့ဘူးသူများကိုတားလေးပဲကိုအနေနဲ့ပို့လုပ်ပေးလိုက်တယ်မောင်လေးက200ကိုကြီးမသိမကြည့်ဘူးလေလာပိုင်းလေးတွေပဲကြည့်ရတာလေအရန်ဟို age ရေအရန်ဟာရင်မကောင်းအဲမောင်လေးတွေမကောင်းမျိုးအကြိုက်တော့မရှိသေးကိုကိုလာကြိုက်တဲ့ထဲမှာကိုကအစင်ပြားလေး choice ဆိုပြလိုက်တာပေါ့နော်အဲ့ဒါလည်းကိုဟန်သွားတာပဲမောင်လေးပဲဖြစ်ဖြစ်ကိုကြီးပဲဖြစ်ဖြစ်တာဝန်ယူနိုင်တဲ့သူပေါ့ယောက်ျားပိသားရဲ့လူ responsibility ရှိရဲ့လူ supporting ကောင်းတဲ့လူပေါ့နော်ဘာလဲဆိုတော့ကိုကိုကိုယောက်ျားပိသားနေရဲ့လူပြီးလို့ရှိရင်မိမတယောက်ရှိမှမမမရက်တီပေးတဲ့လူအများကြီးချမ်းသာစရာမလိုဘူးကိုပါကိုပုံမှန်ရှာစားနိုင်တဲ့သူတကယ်ယောက်ျားပိသားရဲ့လူပေါ့ကွာတိလားကိုချင်းစာတရားရှိရဲ့လူတော်ပြီးလုံလောက်ပြီလေဘာလို့မှလဲကိုကြီးတွေမောင်လေးတွေဒီကမှဟိုတည်ငိမ့်တဲ့မောင်လေးတွေရှိသလိုတမတည်ငိမ့်တဲ့ကိုကြီးလည်းရှိကြပဲအဲ့လိုမျိုးရမ်းနေတဲ့ကိုကြီးတွေရှိသလိုရမ်းနေတဲ့မောင်လေးတွေရှိကြအဲ့တော့လူကသူရဲ့အခြေခံစိတ်နဲ့ပဲဆိုင်တယ်အဲ့တော့ကိုကြီးမောင်လေးရတော့မဟုတ်ပါဘူးခလေးတွေကကိုသားတော့ပဲရှိကြလိုက်မကြည့်ပါဘူးစိတ်ညစ်ပါတယ်ဘာလာမင်းနေရလဲဘယ်လိုကိုလက်သားမွေးထားကြည့်လိုက်လို့ရှိရင်ခလေးလေးတွေကအခုတချင်းလုပ်တဲ့ဟိုခလေးတွေနဲ့ဆိုလို့ရှိရင်အော်အေးဟဲ့ကိုသားတော့ပဲရှိရပေါ့နော်အဲ့လိုအသက်တွေကလည်းမေးလိုက်အောင်ထပ်ခေါက်ချိုးတွေကွာနေဟာရောဆိုတော့ဒီခေတ်ကောင်လေးတွေကြည့်လို့ရှိရင်တော့ဘာသားလေးကြည့်လာလို့ရှိရင်အဲ့လိုပုံစံလေးဖြစ်နေမှာလားလို့ပဲတွေးမိတယ်ဒါမှန်တော့စကားပါနော်ဒါဆိုကျမကျမလက်ပမှုကြီးကျမရဲ့ရွတင်မှုကြီးနဲ့ကျမရဲ့အဲ့လိုထွားကြိုက်မှုကြီးကိုကြည့်ပြီးအထင်မကြီးနဲ့ကျမငပေါ့
မြတ်ကျတော့တငယ်ချင်းပဲဖြစ်ဖြစ်ရည်သားပဲဖြစ်ဖြစ်အကုန်လုံးကုပိန်းသားမှာရှိတဲ့လူတွေအဲ့လိုစင်ပေးပြုတ်ပေးလို့ပေးရတာဝါသနာပါတာအဲ့တော့ရည်သားထားတော့လည်းတို့အမြင်မတော်ဘူးဖက်ရှင်တွေကအောက်နေမယ်လို့သိရမလားခင်းနဲ့မညီဘူးလို့ပြောရှင်ကိုကလည်းကိုကြိုက်တဲ့ပုံလေးရှိရကွာကိုကြိုက်တဲ့ဖို့စားစင်မှုရှိရအဲ့လေကိုကဆင်းလိုက်တဲ့သဘောပါပဲအဲ့တော့အရှင်းပြောတော့ဟိုယောက်ျားလေးလုံးဝမယ်လို့ကိုမင်းကလေးကသွားလို့တော့တို့လည်းလိုင်းကြောင်သွားတာပေါ့အဲ့ဒါနဲ့ကိုကတို့ကလည်းမလုပ်ပေးဖြစ်တော့ကိုကကြီးပဲလုပ်ပေးနေတာကိုကပဲကိုစီရပဲရတယ်လို့တို့ကထင်သွားတာပေါ့ဒါပေမဲ့ထူထူဆိုင်ရတယ်လားအမလေးကိုနဲ့ပြတ်သွားတဲ့ဘဲတွေကသူတို့နောက်ဆော်လက်ထောင်းအကုန်လုပေးတာနော် surprise ဆိုပန်းလို့တက်မလားအမလေးမုတ်ဆိုင်တည်ပေးတဲ့သူရှိသေးရဲ့ဗျာဒီလားအဲ့လိုမျိုးအစအယမ်းမော်တက်မလားအဲ့လိုအသေးစိတ် queue site တော့အဲ့တော့ကောအော်သူအချစ်စစ်တွေသွားတယ်ဗောနော်အဲ့ကောင်မလေးတော့ဝမ်းတာပါတယ်မရှားတော့တော်ပြီလေတက်မကျွန်တော်အခုချိန်မှာလေရည်သားထားမှလားလို့မမေးနဲ့ဘယ်ချိန်မှသီလရှင်ဝိပ္ပိရိတ်တာသွားမှလဲမေးပြီးလို့ရှိရင်ခလေးကိုဘယ်လိုပြုစုမှလဲမေးဒီချိန်မှကျွန်တော်လေအချစ်ချောင်းမေးလို့ရှိရင်ပြိတ္တကလည်းကျွန်တော်ဆဲတော့မယ်နော်။ဟိုကြီးအိုမားနဲ့ဟိုနားတော်ရောက်တော်မယ်နေကအချစ်ချောင်းစဉ်းစားနေသေးလား။အမှန်မရှိဘူးလားအရှင်မှလည်းဖြစ်ထားပြီးသားလို့ပြောတော့မှာပေါ့အရှင်တို့ကကျွန်တော်ငယ်လေးကိုပေါ့အောင်လုပ်ပြန်မယ်။ပြင်မှာတကယ်ချင်းတော့လာပေါင်းချင်းငပိုးကြီးမှန်းသိသွားလိုက်မယ်။ကွာလို့ပဲအဲ့လိုပဲဟိုပါပေါ့နော်။မယ်လိုဒီဆိုမရနိုင်ဘူးဆိုပြီးကောင်လေးရဲ့အဲ့လိုပဲလာတာပြီးလို့တကယ်လဲကြိုက်လဲကြိုက်တော့ငပိုးမှန်းသိတော့နိုင်ချင်းညာတာ။တော်ပြီမထားတော့ဘူး။တတူအိုမားတော့အဲ့လိုမကြွေဘူးသေးဘူး။အမစကားတော့အကုန်ပြောလို့မရအောင်နောင်တော့မတိဘောတော့အဲ့လိုတကယ်လို့များချွေခဲ့ရင်တော့လေကိုဘက်ကတော့အဲ့တက်ရုံကြည့်ရမှာပေါ့လေ50လောက်မှကျတော့ပြောမကောင်းတော့အဲမောင်လေးကကိုယ်ယူအကုန်လုံးနိုင်ချင်တယ်တူတူပဲဘလို့ကအတူတူပဲအကုန်လုံးကနောက်ဆုံးတော့အကုန်လုံးကိုထားခဲ့ရည်စားတယ်အကုန်လုံးကိုသားတွေပဲသူ့မယားမွေးပြီးကိုယ်ထိန်ခဲ့လိုက်တဲ့သဘောပဲ Thank you မမေပေါ့အဲ့ဒါကိုယ့်လက်ထဲမှာသူကတင်းကျင်ရင်းချက်သွားပြီးတော့နောက်ဆုံးပုံမှာကျတော့အရန်ကောင်းသွားလေမလေးကောင်အပိုးကျွားရဲနောက်ဆိုကြရင်ပိုက်ရိုက်ခံတဲ့ဘဲတော်မရှိသေးတယ်အပိုးကျွားသွားတော့မလဲဟုတ်ပါအဲ့လိုဖြစ်သွားတယ်ဒါပေမဲ့ကောင်းပါတယ်ဝမ်းသာပါတယ်ဘာလို့ဆိုတော့လောက်ခိုက်မှာကိုပဲချစ်ခံရမယ်လို့မရှိဘူးလေသူကချောက်ကောင်မလေးပေါ့အဲ့လို ghi ဆိုင်တာမြင်တဲ့ခါကျတော့ကိုကဘလို့ပဲခံစားအော် तू ကကိုရောကကိုလှလို့ကြိုက်တာလေအဲ့လိုပဲတွေးလိုက်တယ်ဟိုမှာကျတော့မလှလဲ तू ကချစ်နေဆိုအော် तू အချစ်စစ်ကိုတွေးသွားတယ်ပေါ့အချစ်စစ်ဆိုတာလှတာနဲ့ရုပ်ဆိုးတာလည်းမဆိုင်ဘူးဖြူတာမဲရလည်းမဆိုင်ဘူးအဲ့တော့အကောင်မလေးကံကောင်းတယ်ပေါ့အဲ့ကျမတခါမှချစ်မခံခဲ့ဘူးကျမချစ်တယ်ပြောတဲ့လူတွေကျမခေါ်ပြီးတော့လေလာဘယ်လိုချစ်တာလဲကျမမေးချင်တယ်တချို့ကရှိသေးတယ်ပြက်တာပြက်သွားတာလေမမျိုးပဲဘဝမှာအချစ်ဆုံးဆိုအပြတောင်းမှန်ပါတယ်အဲ့လိုအစကားတွေမပြောပါနဲ့တော့ကျမနေရထိုင်ရခက်လို့ပါတို့ကမမျိုးသာအချစ်ဆုံးသာပြောတယ်ကိုနဲ့ရှိခဲ့တဲ့အချိန်တော့ကိုကောင်းလည်းမကောင်းခဲ့ပဲနဲ့ဘာအချစ်ဆုံးလဲချစ်ရိုက်ခဲ့ကောင်းနေလေအဲ့ကျမလှလို့လေကျမလှလို့ချစ်ရင်မှကံမကောင်းတာဘာလို့ဆိုတော့တို့ကကျမအလှကိုပဲချင်းကပ်လာတာကျမရဲ့တကယ်ရင်ထဲမှာရှိတဲ့နှလုံးသားရဲ့ဟာကိုတို့ကမမြင်ဘူးမမြင်တဲ့နာတွေပဲသူကမြင်နေတာမြင်တဲ့ဟောင်မမြင်ဘူးကျမရဲ့လှပမှုကြီးပေါ့ကျမရဲ့လှပမှုကြီးရဲ့ကျမရဲ့ထွားကြိုက်မှုကြီးရဲ့အဲ့ဒါပဲသူကကြိလိုက်ပြီးတော့အဲ့ဒါကိုတမတ်စိတ်နဲ့သူကချစ်တယ်ထင်တာမဟုတ်သူကချစ်တယ်မဟုတ်ကြိုက်တာကျမအချစ်ခံနေတာအဲ့ဒါကွာတာပဲဘလို့ပါလားလေအကြသုံးလားမနဲ့ချစ်တာနဲ့ချစ်ခဲ့ကျမအချစ်မခံဘူးတော့မသိဘူးတော့ချစ်တာလားသူကတော့စရချစ်တာပဲကိုကတော့အဲ့ပြတ်သွားတော့လေကိုကသေးကြတယ်ကိုလည်းသူ့ကိုမချစ်ပါဘူးမှနိုင်ပြောတော့ကိုနဲ့တွေ့တဲ့အချိန်မှာကိုလည်းအကောင်းဆုံးသစ္စာရှိရှိနေပြီးလိုက်တဲ့သဘောပါပဲ